ကျွန်တော်အဖေကအမြင့်မြတ်ဆုံးရွှေရောင်နဂါမင်းအမေကတော့လဆန္ဒနဂါမင်းကြီးပေါ့ဒါပေမဲ့ကျွန်တော်ကတော့ထောင်စုနှစ်မှတကောင်လဲရှိတဲ့နဂါမြင့်ငယ်အဖြစ်မွေးဖွားလာခဲ့တယ်ဒီလိုနဲ့ပဲကျွန်တော်ရဲ့မိသားစုဝင်တွေဟာတစ်ချိန်လုံးကျွန်တော်ကိုဖယ်ကျင်ဖို့ပဲကြံစည်နေခဲ့ကြတဲ့အကြောင်းကတော့နဂါစစ်တွေရဲ့ထုံးစံအရာတစ်ချိန်မှသားသမီးတကောင်ပဲမွေးမြူတက်ကြလို့ပါအကယ်၍နဂါဥတွေအများကြီးထွက်လာခဲ့ရင်အဲ့ဒီထဲကမှအရေးသွေးအညံ့ဆုံးဥကိုစပွဲတော်တီလေးရှိကြတယ်ကျွန်တော်ကိုပေါ်ကနဂါရောင်ဝါဟာကိုဖြစ်သူလောက်မတောက်ပခဲ့တဲ့အတွက်နောက်ဆုံးတော့ကျွန်တော်ဟာအစွန့်ပစ်ခံတားကောင်ဖြစ်သွားခဲ့ရတာပေါ့ကံကောင်းတာတစ်ခုကမိဘတွေကကျွန်တော်ကိုမစားပစ်ခဲ့ပါဘူးဒါပေမဲ့အလွန်အန္တရာယ်များတဲ့ငရဲတွင်းမြေအောက်ထက်စီပစ်ချပြီးအသက်ရှင်ချင်းတေးချင်းတေးပစ်ထားခဲ့ကြတယ်မြေအောက်ထက်ပထမဆုံးလွှာကနေအောက်ကိုတရားဟောပြုတ်ကျလာရင်လမ်းတစ်လျှောက်လုံးမှာမြေအောက်သားရဲမျိုးစုံကိုမြင်တွေ့ခဲ့ရတယ်ဆယ်လွှာအလွှာ20နောက်ဆုံးတော့ကျွန်တော်ဟာမြေအောက်အလွှာ60စီကိုပြုတ်ကျသွားခဲ့တော့တယ်ဒီနေရာကတော့အလွန်ထူထပ်တဲ့တောအုပ်ကြီးတစ်ခုပေါ့ကြီးမားလာတဲ့တရွက်ကြီးတွေကကျွန်တော်ရဲ့ပြုတ်ကျတဲ့အရှိန်ကိုအများကြီးလျှော့ချပေးခဲ့တယ်ကျွန်တော်မြေပြင်ပေါ်ဖုံဖုံလဲကျသွားပြီးခန္ဓာကိုယ်တစ်ခုလုံးအပြင်းထန်နာကျင်နေခဲ့တယ်အာတင်ပြီးရှေ့ကိုဆက်လျှောက်ဖို့ကြိုးစားပေမဲ့နောက်ခြေထောက်ကဒဏ်ရာကြောင့်ရှေ့ဆက်ဖို့တိတ်ခတ်ခဲနေခဲ့တယ်ကျွန်တော်ခြေထောက်အယိုးကျိုးသွားရုံတင်မကခန္ဓာကိုယ်အနှံ့မှာလည်းဒဏ်ရာတွေအပြည့်နဲ့ပြပြီးတော့အခုအရန်လဲစားလောင်နေပြီးတကယ်လို့တခြားသားရဲတွေလာမစားရင်တော့ကျွန်တော်ဒီနေရာမှာတင်အငတ်ဘေးနဲ့တည်ရတော့မှာပါအဲ့ဒီအချိန်မှာပဲကျွန်တော်မျက်စိရှိမှလက်ဝါးခန့်ရွယ်ရှိပြီးခန္ဓာကိုယ်ပေါ်မှာအနီးစင်းကြောင်းတွေပါတဲ့ခရမ်းရောင်မွေတစ်ကောင်ဖြတ်သွားခဲ့တယ်ကျွန်တော်ရဲ့ငကားအမွေနဲ့မှတ်ညံထဲမှာဒီမွေနဲ့ပတ်သက်တဲ့အချက်အလက်ဘာမှမရှိဘူးစားလို့ရမရလဲမသိဘူးဒါပေမဲ့အခုချိန်မှာကျွန်တော်အတွက်ရွေးချယ်စရာမရှိတော့တာမို့မွေကိုတလုတ်တင်းနဲ့မျိုးချပစ်လိုက်တယ်အသက်ရှင်ဖို့အတွက်ဒါပဲရှိတာလေငွေသားရဲ့အရသာကအလွန်ညံ့ဖျင်းပေမဲ့အန်ကျိတ်ပြီးမျိုးချလိုက်ရတယ်အဲ့ဒီနောက်မှာတော့နှွေးထွေးတဲ့စွမ်းရည်စီးကြောင်းတစ်ခုခန့်ဒါကိုလည်းစီးဝင်လာပြီးငွေစီကရတဲ့စွမ်းရည်တွေကကျွန်တော်ရဲ့ညာဘက်ခြေထောက်ကိုပြန်လဲကုသပေးသွားခဲ့တယ်တခြားအပြင်တန်ရာတွေလည်းမျက်ဝါးထင်ထင်တိတိတတ်တာပြန်ကောင်းလာခဲ့တယ်အခုဆိုကျွန်တော်လမ်းလျှောက်နိုင်ပြေးနိုင်ပြီမို့တခြားတတဝါတွေကိုအမဲလိုက်ပြီးဘိုက်ဖိလို့ရပြီလို့တွေးလိုက်မိတယ်ဒါပေမဲ့ခြေလန်းတလန်းပဲလှမ်းရသေးတယ်ညာဘက်ခြေထောက်စီကနေရင်ခွဲမတက်နာကျင်မှုကြီးထပ်မံပေါ်လာခဲ့တယ်ဒီနာကျင်မှုကြောင့်တတိလစ်လူနီးပါးဖြစ်သွားပြီးနားထဲမှာလည်းထူးဆန်းတဲ့အတန်တွေကြားနေရတယ်ကျွန်တော်သိလိုက်ပြီးဒါအစိတ်မိသွားတာပဲကျွန်တော်ခန္ဓာကိုယ်ကိုအတင်းအားပြုပြီးရေကန်တစ်ခုစီကိုဥတီပြေးခဲ့တဲ့လမ်းမှာတစ်ချိန်မကလက်လဲကျခဲ့ပေမဲ့ဖခင်ဖြစ်သူရဲ့အေးဆက်ဆက်အကြည့်တွေအမေကကျွန်တော်ကိုမြေအောက်ထဲပစ်ချခဲ့တဲ့ပုံရိပ်တွေနဲ့အကူဖြစ်သူရဲ့အထင်သေးတဲ့မျက်နှာပေးတွေကိုပြန်တွေးမိတိုင်းဒီညို့အတေးအမတ်တရတွေကပဲကျွန်တော်ကိုအချိန်ချင်းပြန်ထထိုင်စေခဲ့တဲ့ရေကန်စီကိုဆက်လျှောက်ရင်းကျွန်တော်လွတ်မြောက်ရလမ်းကိုတွေးလိုက်ပြီးဒါဟာတက်ဆောက်ရည်တွင်ပဲဒီရေတွင်းထဲကရေကိုတောက်လိုက်ရုံနဲ့ခန္ဓာကိုယ်ထဲကအစိတ်တွေအကုန်ပြေသွားမှာဒါပေမဲ့ကျွန်တော်ရေတွင်းဘေးအထိရောက်အောင်မအောက်နိုင်ခဲ့ဘူးမြေပြင်ပေါ်လဲကျသွားရင်လက်ချောင်းလေးတွေကရေပြင်ကိုထိယုံမဲ့ထိနိုင်ခဲ့တဲ့မျက်ဝန်းထဲမှာမကျေနပ်မှုတွေအပြည့်နဲ့တောက်တလန်းနဲ့လူတော့တာကိုနောက်တစ်ချိန်ပြန်နိုးလာတဲ့အချိန်မှာတော့ညအချိန်ရောက်နေပြီငါအသက်ရှင်နေသေးတာလားခန္ဓာကိုယ်ပေါ်ကနာကျင်မှုတွေအကုန်ပြောက်ကွယ်သွားတာကိုခံစားလိုက်ရတယ်မတ်တက်ထွက်ဖို့စူးစမ်းကြည့်တော့ကျွန်တော်ကိုယ်လုံးပိုကြီးပြီးရှည်လာတာကိုသတိထားမိလိုက်တဲ့ရေတောက်ဖို့တက်ဆောက်ရည်တွင်းဘေးကိုသွားလိုက်ပေမဲ့ရေကန်ငယ်လေးတစ်ခုလုံးခန်းချောက်သွားတာကိုပဲတွေ့ရတော့တယ်ဒါနဲ့ပဲမှောင်မိုက်တဲ့အရိပ်ထဲမှာလမ်းစပြောက်ပြီးရှောက်သွားနေရင်ကီလိုမီတာအတော်ဝေးရောက်မှတခြားအကောင်တွေရဲ့ခြေရာကိုတွေးလိုက်ရတယ်ဒါဟာပစ္စလက်ဥချိုစိတ်အုပ်စုရဲ့ခြေရာတွေပဲသူတို့ခြေရာအတိုင်းလိုက်သွားရင်ဒီလောက်အုပ်စုကြီးအတွက်ပုံမှန်ရေတောက်တဲ့နေရာတစ်ခုရှိရမယ်မကြခင်မှာပဲလမ်းကြောင်းတစ်ခုကိုတွေ့ပြီးစိတ်အုပ်စုဟာမြစ်ကမ်းဘေးမှာရေတောက်နေကြတာကိုမြင်လိုက်ရတဲ့စိတ်အုပ်စုရဲ့ခေါင်းဆောင်ဟာဖြစ်လာနိုင်တဲ့အန္တရာယ်တွေကိုပတ်ဝန်းကျင်ကိုဝေဝဲကြည့်ပြီးသတိကြီးကြီးနဲ့စောင့်ကြည့်နေခဲ့တယ်ဒီအုပ်စုထဲမှာခေါင်းဆောင်တစ်ကောင်နဲ့တင်တဲ့အထွတ်ထိပ်သားရဲဖြစ်ပြီးကြံတဲ့ကောင်တွေကတော့အစ်စ်ထဲကိုဝင်ခါစသားရဲလေးတွေပါကျွန်တော်ကတော့မြစ်ကမ်းဘေးကိုသွားဖို့ခြုံပုတ်ထဲကနေမတိမတာရွှေ့ရခဲ့ပြသူတို့ကိုမနှောက်ယှက်မိအောင်တတိထားခဲ့တယ်ရေရင်ဝတောက်ပြီးမှအခွင့်ကောင်းကိုစောင့်ပြီးတကောင်လောက်ကိုကိုက်တက်စားမယ်လို့ကြံစီထားတာပေါ့ဒါပေမဲ့ရေတောက်ဖို့ရေဆက်ကိုရောက်တဲ့အချိန်မှာမြစ်ရေထဲမှာပေါ်လာတဲ့ကျွန်တော်ရဲ့ပုံရိပ်ကိုမြင်ပြီးစွန့်သွားခဲ့ရတယ်မူလကရှိခဲ့တဲ့ရွှေဝါရောင်အရေပြားဟာပျောက်ကွယ်သွားပြီးအနက်ရောင်တောက်ပတဲ့ခန္ဓာကိုယ်ကြီးဖြစ်နေခဲ့တယ်ညာဘက်ခြေထောက်ပေါ်မှာအနီရောင်အစင်းကြောင်းတွေဖုံးလွှမ်းနေပြီးညာဘက်လက်မှာလည်းဖြော်တော့အပြာရောင်ပစ္စလက်အမှတ်သားတစ်ခုရှိနေတဲ့ဒါဘာဖြစ်သွားတာလဲဒါပေမဲ့တွေးနေဖို့အချိန်မရှိဘူးစိတ်အုပ်စုကတခြားနေရာကိုစတင်ရွှေ့လျားနေပြီမို့ကျွန်တော်ရေကိုအမြန်လူတောက်ပြီးစိတ်အုပ်စုနောက်ကိုပြေးဝင်လိုက်တယ်
အုပ်စုရဲ့နောက်ဆုံးကလိုက်လာတဲ့စိတ်မတကောင်စီကိုပြေးဝင်ပြီးသူမရဲ့လေပင်ကိုအားနဲ့ကိုက်ချလိုက်တယ်ဒါပေမဲ့ကျွန်တော်ခန္ဓာကိုယ်ကသေးငယ်လွန်လို့သွားတွေကသူမရဲ့အရေးပြားကိုအပြည့်အဝမဖောက်နိုင်ခဲ့ပဲအော်တန်ထွက်သွားစေခဲ့တယ်ဒီအော်တန်ကြောင့်စိတ်အုပ်စုတစ်ခုလုံးရဲ့အာယုံဆိုင်မှုကိုခံလိုက်ရတော့တယ်စိတ်ကောင်းဆောင်ရဲ့ဥချိုနှစဖက်ကနေအဖြူရောင်လင်းတွေထွက်လာပြီးခဏအကြာမှာတော့လေဓာတ်တစ်ချက်ကျွန်တော်စီကိုပြန်တန်းလာခဲ့တယ်ကျွန်တော်ကြိုက်ထားတဲ့စိတ်မကိုအမြန်လွတ်ပြီးမူလနေရာကနေရှောင်လိုက်ရတယ်ဒါပေမဲ့ကျွန်တော်ကြိုက်လိုက်တဲ့စိတ်မရဲ့ဒဏ်ရာကနေအနီရောင်အငွေ့တွေထွက်လာပြီးမကြခင်မှာပဲလဲကျတည်ဆုံးသွားခဲ့တယ်ဒါဘာဖြစ်တာလဲကျွန်တော်မသိဘူးဒါကျွန်တော်ရဲ့မူလစွမ်းရည်မဟုတ်တာတော့တေချာတဲ့စိတ်ကောင်းဆောင်ကတော့ကျွန်တော်ကိုဒေါသတကြီးစိုက်ကြည့်နေပြီးတက်ပစ်ချင်နေတဲ့ပုံပဲသူ့ဦးချိုကနေအဖြူရောင်လင်းတွေဆက်တိုက်လင်းလာပြီးလေဓာတ်တွေအဆက်မပြတ်ပြစ်လွတ်တော့တယ်ကျွန်တော်အဆက်မပြတ်ရှောင်တိန်နေရင်းနဲ့ပဲလက်မောင်းတစ်ခုမှာလေဓာတ်ထိမှန်ပြီးဒဏ်ရာရသွားခဲ့တယ်ကျွန်တော်ကအငတ်ပေးကြောင့်အားရင်မရှိတဲ့အပြင်ဒဏ်ရာကမကြီးပေမဲ့ပြန်မကောင်းနိုင်ပဲသွေးတွေဆက်တိုက်စီးကျနေခဲ့တယ်သူ့ကိုပြန်တိုက်ဖို့ဆိုရင်အရင်ဆုံးအားရင်ပြန်ဖြစ်ရမယ်ဒါနဲ့ပဲဆုံးဖြတ်ချက်ချပြီးတေးဆုံးသွားတဲ့စိတ်မအလောင်းစီပြေးဝင်ကအသားတုံးကိုအားရပါရကိုက်ဖက်ပြီးမဝါနိုင်ပဲပိုက်ထဲမျိုးချပစ်လိုက်တယ်အဲ့ဒီနောက်မှာခန္ဓာကိုယ်ရဲ့စွမ်းအင်တချို့ပြန်ပြကြည်လာပြီးဒဏ်ရာလည်းပြန်ကောင်းလာခဲ့တယ်ဒါပေမဲ့ဒီတစ်ကြိမ်ဒဏ်ရာပျောက်ကင်းတဲ့ခံစားချက်ကအရင်ကနဲ့လုံးဝမတူပဲတကိုယ်လုံးအေးစိမ်သွားသလိုခံစားရတယ်ရေခဲရေထဲစိမ်ထားသလိုမျိုးပေါ့ခန္ဓာကိုယ်ရဲ့အပြောင်းလဲကိုသူတေသနာလုပ်ဖို့အချိန်မရခင်မှာပဲစိတ်ကောင်းဆောင်ကလေဓာတ်နှဲငယ်ကိုထပ်မံပစ်လွတ်လိုက်ပြန်တယ်လေဓာတ်တွေကိုရှောင်ပြီးတာနဲ့ကျွန်တော်စိတ်ကောင်းဆောင်စီကိုတက်တက်မတ်မတ်ပြေးဝင်လိုက်တယ်စိတ်ကောင်းဆောင်ကခေါင်းငုံပြီးသူ့ရဲ့ထက်မြက်လာတဲ့ဥချိုတွေနဲ့ကျွန်တော်စီကိုအရှိန်အဟုန်ပြင်းပြင်းပြေးဝင်တိုက်ခိုက်ခဲ့တယ်အရှိန်ကမြန်လွန်းလို့ကျွန်တော်ဘာမှမတုံ့ပြန်နိုင်ခင်မှာပဲဥချိုနဲ့အဝိတ်ခံလိုက်ရပြီးကြောက်ဆောင်ကြီးပေါ်လွင့်စင်ကြကမူးဝေသွားခဲ့ရတဲ့စိတ်ကောင်းဆောင်ကကျွန်တော်စီကိုအပြေးလွှားထက်လာနေပြန်ပြီးအဲ့ဒီဥချိုကြီးတွေကိုကြည့်ပြီးကျွန်တော်တေဘေးကိုခံစားလိုက်ရတယ်သူကျွန်တော်ကိုအသက်ချွေတော့မဲ့အချိန်မှာပဲမလန်းမကန်းကနေကြီးမားလာတဲ့မိုးကြိုးတန်ကြီးထွက်ပေါ်လာခဲ့တဲ့ချက်ချင်းဆိုသလိုပဲမိုးကြိုးစည်းကြောင်းတစ်ခုကဒီစိတ်အုပ်စုတစ်ခုလုံးကိုဝုန်းကနေပစ်ချလိုက်တော့တယ်မြေပြင်တစ်ခုလုံးပြင်းပြင်းထန်ထန်တုန်ခါသွားပြီးအလွန်အမင်းအစွမ်းထက်တဲ့အရှိန်ဝါကြီးတစ်ခုဒီဘက်ကိုချင့်ကပ်လာတာကိုခံစားလိုက်ရတဲ့အတန်လာရကိုလှည့်ကြည့်လိုက်တော့တောအုပ်အမှောင်ထဲကနေလျှက်စီးပတ်လန်းတွေလင်းလက်နေပြီးကြီးမားလာတဲ့မျက်လုံးအစုံပေါ်လာခဲ့တဲ့လာတဲ့တတဝါကိုမြင်တော့ကျွန်တော်မှတ်မိသွားပြီးတကိုယ်လုံးချွေးစေးတွေပြန်လာခဲ့တဲ့ဒါဟာအရွယ်ရောက်ပြီးသားမိုးကြိုးနဂါးတစ်ကောင်ပဲနဂါးမျိုးနွယ်ခွဲတွေထဲမှာအလွန်ပြင်းထန်တဲ့တိုက်ခိုက်ရေးစွမ်းရည်ကြောင့်နာမည်ကြီးပြီးအစစ်မြင့်ဆုံးတိုက်ခိုက်ရေးသားရဲတစ်ကောင်ပေါ်သွားပြီးငါတော့တေယုံပဲရှိတော့တယ်ကျွန်တော်စိတ်ပြက်လက်ပြက်နဲ့မျက်လုံးမိတ်ထားလိုက်တယ်ဒါပေမဲ့ခဏကြာတဲ့အထိတွေးထားသလိုအကိုက်ခံရတဲ့နာကျင်မှုရောက်မလာခဲ့ဘူးထူးဆန်းလို့မျက်လုံးဖွင့်ကြည့်လိုက်တော့အဲ့ဒီအရာမှမိုးကြိုးနဂါးကြီးကကျွန်တော်ကိုမတိုက်ခိုက်ဖဲကိုယ်ပေါ်ကိုပဲအားရပါရနမ်းရှုပ်နေခဲ့တယ်သူ့ကြောပေါ်ကလျှက်စစ်ထုတ်တဲ့အင်္ဂါရက်တွေလည်းပိတ်ထားပြီးသူဇဝေဇဝါဖြစ်နေတာကိုကျွန်တော်ခံစားရတယ်ဒီလိုနဂါးမျိုးနွယ်ခွဲတွေကတိုက်ခိုက်ရေးစွမ်းရည်မြင့်မားပေမဲ့ဉာဏ်ပညာသိပ်မကြီးကြဘူးသူကကျွန်တော်ကိုပေါ်ကအငွေ့သက်ကိုသူ့ရဲ့အမျိုးအနွယ်လို့သတ်မှတ်လိုက်တာထင်ပါရဲ့သူကနောက်ကိုဖြည်းဖြည်းချင်းဆုတ်သွားတဲ့အချိန်မှာကျွန်တော်ဘိုက်ကတကုတ်ကုန်းနဲ့မြည်လာခဲ့တယ်မိုးကြိုးနဂါးကြီးကဘေးနားကစိတ်ကောင်းဆောင်အလောင်းကိုကျွန်တော်ရှေ့တိုးပေးလိုက်ပြီးစိတ်ထဲမှာတိုးညင်းတဲ့အတန်တစ်ခုကြားလိုက်ရတယ်စားတော့ကျွန်တော်ဘာမှမစင်စားတော့ပဲပါဆက်ကိုအကျယ်ကြီးဖွင့်ပြီးရှေ့ကအစားအစာတွေကိုအငမ်းမရဝါမျိုးပစ်လိုက်တယ်ဒဏ်ရာတွေလည်းပျောက်ကင်းသွားပြီးအားအင်တွေတဖြည်းဖြည်းပြန်ပြေးလာခဲ့တယ်ရက်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ဘိုက်ဝါတဲ့ခံစားချက်ကိုရလိုက်တာပဲမကြခင်မှာပဲစိတ်တကောင်လုံးကိုစပွဲတော်တီးပြီးနောက်ကျွန်တော်အိတ်ငိုက်လာပြီးအိပ်ပျော်သွားခဲ့တော့တယ်နောက်တစ်ကြိမ်မျက်လုံးပြန်ဖွင့်လိုက်တဲ့အခါမှာတော့ကျွန်တော်ကူတစ်ခုတည်းရောက်နေခဲ့တဲ့အောက်မှာတော့မျက်ခြောက်တွေနဲ့လှုပ်ထားတဲ့အတိုက်လေးပေါ့ကျွန်တော်ဘေးမှာတော့ကျွန်တော်ထက်ကိုလုံးတစ်ပတ်လောက်ပဲကြီးတဲ့မိုးကြိုးနဂါးပေါက်လေးနှစ်ကောင်စော့ကစားနေကြတယ်ကျွန်တော်ကိုခေါ်လာတဲ့မိုးကြိုးနဂါးမကြီးကတော့ဘယ်သွားလဲမသိဘူးကျွန်တော်ထွက်လိုက်တော့နဂါးပေါက်လေးနှစ်ကောင်ကလည်းကျွန်တော်ကိုသတိထားမိသွားပြီးရှောက်လာကြတယ်သူတို့ကစူးစမ်းတဲ့အကြည့်တွေနဲ့ကျွန်တော်ကိုကြည့်နေပြီးကျွန်တော်ဘယ်ကလာလဲဆိုတာသိချင်နေတဲ့ပုံပဲထဲကပိုရဲရဲနဲ့တကောင်ကကိုလုံးကိုလှုပ်ခါလိုက်ပြီးကြောပေါ်ကနေလျှက်စစ်အလင်းတချို့ဖြာထွက်ပြလိုက်ဒါကိုမြင်တော့နောက်တစ်ကောင်ကလည်းအားမကြပဲကြောပေါ်ကနေလျှက်စီးတွေဖြန်းကနေပြပြပြန်ရောသူတို့ကကျွန်တော်ကိုကြည့်ပြီးမျောလင်းချက်မျက်နှာပေးလေးတွေလုံနေကြတယ်ကျွန်တော်တွေးလိုက်မိတယ်ဒါသူတို့ရဲ့ထူးခြားတဲ့နှုတ်ဆက်နည်းဖြစ်ရမယ်ဒါပေမဲ့ကျွန်တော်ကမိုးကြိုးနဂါးမဟုတ်တော့လျှက်စစ်မထုတ်နိုင်ဘူးဒါကြောင့်သူတို့ကိုပြန်မတုံ့ပြန်နိုင်ခဲ့ဘူးအဲ့ဒီအချိန်မှာပဲဂူဝါကနေမိုးကြိုးနဂါးအမေရဲ့ခေါ်တန်ထွက်ပေါ်လာခဲ့တဲ့အတန်ကြားတာနဲ့နဂါးပေါက်လေးနှစ်ကောင်ကပျော်ပျော်ရွှင်ရွှင်ပြေးထွက်သွားကြတယ်ကျွန်တော်ဘာလို့ရမှန်းမသိဖြစ်နေတော့
နဂါးပေါက်တစ်ကောင်ကကျွန်တော်အနားကိုအားပြီးပါးစပ်နဲ့ကျွန်တော်လက်သေးကိုဆွဲကအပြင်ကိုတူတူထွက်ဖို့ခေါ်နေခဲ့တယ်။ဂူပြင်ကိုထွက်လိုက်တဲ့အခါမှာတော့အပြင်မှကြီးမားလာတဲ့တောဝက်သားရဲကြီးတစ်ကောင်ရဲ့အလောင်းရှိနေတာကိုတွေ့ရတယ်။နဂါးပေါက်လေးနှစ်ကောင်က